ကမ္ဘာနိုင်ငံပေါင်း52နိုင်ငံကလူ2000ကျော်ဟာသူတို့ရဲ့သဘောဆန္ဒအရယူကရိန်းမှာတိုက်ပွဲဝင်ဖို့ပါဝင်လာကြပြီးအစ်သက်ဖွဲစည်းထားတဲ့နိုင်ငံတကာတပ်ဖွဲ့မှစစ်မှုထမ်းကြမှာဖြစ်တယ်လို့ယူကရိန်းနိုင်ငံသားရေးဝန်ကြီးကူလီဘာကပြောပါတယ်။ကမ္ဘာကြီးတစ်ခုလုံးယူကရိန်းဘက်ကစကလုံးနေတဲ့မှာကလုံးရက်တွေနဲ့ပါရက်တီလာကြပြီလို့ယူကရိန်းနိုင်ငံသားရေးဝန်ကြီးကမက်ရှလာ6ရက်နေညနေပိုင်းယုံမြင်တန်းကြကနေပြောဆိုခဲ့တာပါ။ ပါဝင်တဲ့နိုင်ငံတွေအမိကိုမဖော်ပြတာကတချို့နိုင်ငံတွေဟာသူတို့နိုင်ငံသားတွေကိုတခြားနိုင်ငံတခုမှစစ်မှုထမ်းတာတားမြစ်ထားတာကြောင့်ဖြစ်တယ်လို့သူကဆိုပါရတယ်။ယူကရိန်းကိုဥရောပတပ်မကဝေနိုင်ငံတခုဖြစ်လာဖို့ကြိုးပမ်းရောက်နေတဲ့ယူကရိန်းနိုင်ငံသားတွေကဆော်ဩပေးကြဖို့ကိုလည်းဝင်ကြီးကတိုက်တွန်းခဲ့ပါတယ်။ရုရှားရဲ့လက်နက်ကြီးတန်းပြင်းပြင်းထန်ထန်ခံစားနေရတဲ့ယူကရိန်းနိုင်ငံအနှံ့ကမြို့ရွာတွေမှာလူတွေတိုင်းနေကြီးပြိမ့်မိနေကြပါတယ်။ မအရုပ်ဘူးမျိုးတဲ့ပိတ်မိနေတဲ့အရက်သားတွေအလုံးဘိတ်ကိညာခေါ်ထုတ်သွားနိုင်ဖို့ကြိုးစားနေတာလဲနှစ်ရက်မြောက်ရှိပြီဆိုပေမဲ့အခုချိန်ထိမအောင်မြင်သေးပါဘူးအဲ့ဒီမှာဆက်ပြီးပိတ်မိနေဦးမယ်ဆိုရင်အရက်သားတွေအတွက်အခြေအနေဟာမတွေးဝံ့စရာဖြစ်တယ်လို့ဆိုပါရစေရုရှားရဲ့ဂျူးဂျော်တိုက်ခိုက်မှု၁၀ရက်ကျော်ကြာလာပြီးတဲ့နောက်ယူကရိန်းကလည်းထွက်ပြေးကြရတဲ့အရက်သားပေါင်းတသိန်းခွဲကျော်ရှိသွားပြီလို့ကုလသမဂ္ဂကအထောက်ပြန်ထားပါတယ် Russia တပ်တွေဟာအရက်ဘတ်ပြစ်မှတ်တွေကိုပုံပြီးတိုက်ခိုက်လာနိုင်မယ်လို့ Ukraine သမ္မတ Zelensky ကပြောထားပါဗျ။ Ukraine နိုင်ငံကိုပေးပို့လိုက်တဲ့ဒုံးလက်နက်တွေရောက်သွားပြီလို့ Australia နိုင်ငံသားဝန်ကြီး Scott Morrison ကဒီနှစ် match လ9ရက်နေ့မှာပြောလိုက်ပါဗျ။ပြီးခဲ့တဲ့ရက်သတ္တပတ်အတွင်းက Ukraine ကိုဒုံးလက်နက်ခဲယမ်းမီးကျောက်နဲ့73,000ဒေါ်လာတန်60တန်ဖိုးပေးပို့ခဲ့တာဖြစ်ပါတယ်။ဒါအပြင် Morrison က Russia နဲ့တရုတ်တို့ရဲ့နှီးကပ်တဲ့ဆက်ဆံရေးနဲ့ပတ်သက်လို့လဲမဟာပြူအပေါ်မှာအခြေခံပေါင်းမိနေကြတာမဟုတ်ပဲအကျိုးစီးပွား အပောင်းတည်နေကြတာလို့ဝေဖန်လိုက်ပါတယ်ဒီလိုအာနာထိ ंछ ုံရေးဝါဒီတွေအချင်းချင်းစုမိတာဟာဒုတိယကမ္ဘာစစ်နောက်ပိုင်းစုဖွဲ့မှုထက်ကမ္ဘာအချင်းချင်းတည်တခုဖြစ်ဖို့များတယ်လို့သူကဆိုပါတယ်တရုတ်ဟာရုရှားရဲ့ယူကရိန်းနိုင်ငံကျူးကျော်မှုကိုပြစ်တင်ရှုတ်ချတာမပြည့်လောက်တဲ့အပြင်ဒီကမ္ဘာလုံးကဒဏ်ခတ်ပိတ်ဆို့နေချိန်မှာတောင်ရုရှားကဂျုံဝဲယူမှုကိုမြင့်တင်လိုက်တဲ့အပေါ်မှာလဲမော်ရစ်ဆန်ကဝေဖန်ခဲ့ပါတယ်